ဒီနေ့ကတော့ရွှေလာမဟုတ်ပေါ့သွားစားပါမယ်ဒါကတော့ဝတ်သားဒါကတော့ကြက်သားလွာပါတစ်ဆက်စီမှာထားပါတော့ဝတ်သားတစ်ဆက်ကြက်သားတစ်ဆက်ဝတ်မိုလုံးပစုံချောင်းပဲလိတ်ကြောဒါကတော့အချင်းဆက်ထားတာပါမဆုံကတော့သူတို့စီမှာအဆက်ကကုန်းနေရဟင်းရီကအရသာလေးအချိုဝဲစောက်လိုက်တယ်ပေါ့နော်မဆုံစပင်းညက်ထားပါတယ်စပင်းတိုလေးညက်လိုက်တာပါစားကြပါအောင်ရှင်မဆိုတော့ရွှေလာကိုတပတ်မှာ2ရက်လောက်တော့စားဖြစ်တယ်ပေါ့နော်တခြားဘာတွေအစ်စ်ပေါ်ရွှေလာကိုတော့အမြင်စားဖြစ်တယ်ဒီနေ့ကတော့မန္တလေးမြို့မှာဝတ်တပေါင်းအရန်ကောင်းနေဆိုင်တွေနဲ့မိတ်ဆက်ပေးမယ်ပေါ့နော်မဆိုရင်တစ်ခါစားရင်နှလုံးကနေ3လုံးစားတယ်ပေါ့နော်သူတို့ဆိုင်ရာဝတ်တပေါင်းကသူတို့ကိုယ်တိုင်လုပ်တာပေါ့နော်ဖက်ထုတ်အသားလေးကအရင်မပါဘူးအထက်ကဝတ်သားတွေကအများကြီးပါတယ်ကြက်သွန်တွေအများကြီးမပါဘူးကြက်သွန်တွေနံ့တယ်လုံးဝမနံ့ဘူးပေါ့နော်သူတို့ရဲ့ဆော့ချင်လေးနဲ့စားရင်အရန်ကိုစားလို့ကောင်းတယ်တစ်လုံးကိုမှ1500ကျပ်ပဲပေးရတယ်ပေါ့နော်အမဆိုရင်တစ်ခါစားရင်နှလုံးကနေ3လုံးစားတယ်ပေါ့နော်အိမ်မှာဆိုလည်းအမြဲဝယ်ထားရင်မိုက်ခရိုဝေးနဲ့နှွေးစားတယ်မန္တလေးမှာရေနွေးချမ်းကိုသူတို့အိုးနဲ့ပေးရဆိုင်ကသူတို့ဆိုင်တစ်ဆိုင်ပဲရှိရပေါ့နော်ရေနွေးချမ်းအိုးကိုသူတို့အိုးလေးနဲ့ပေးရပေါ့နော်ဝိုင်းတိုင်းကိုသူတို့အိုးနဲ့ပေးရနော်တကယ်ချစ်စရာလေးပြီးရင်သူတို့ဆိုင်မှာနာမည်အကြီးဆုံးကဖက်ထုတ်တွေပေါ့နော်ဒါကတော့ဝတ်သားမာလာဖက်ထုတ်ပါတပွဲကို9500ပေးရရဲ့အများကြီးပါတယ်တကယ်တန်နေရှမ်းဟောက်ဆွဲဆိုလဲ4000ကျပ်ပဲပေးရပြီးတော့အရသာရှိရဲစားလို့ကောင်းတယ်ရှမ်းအရသာအစ်စ်ပေါ့နော်ဖက်ထုတ်စီချက်ဆိုရင်လဲ9500ပဲဒါအများကြီးပါလို့စားလို့ကောင်းတယ်မြရွှေတောင်19လမ်း62ဘီလန်ထောင်မှာရှိပါတယ်။အခါကင်းမွန်တဲ့ကိုစသားအစားတွတ်ထားတဲ့ကင်းမွန်အစားတွတ်ပေါင်းမှာဒါပွဲသေးတဲ့ပွဲကို16000ပေးရတယ်။သူတို့ဆိုင်ရာဒီငပိအချင်းကအရန်အရသာရှိပြီးတော့အရန်ဆက်ပြီးတော့အရန်စားလို့ကောင်းဒါကတော့ကိုရီးယားချက်ကျော်13000ပဲပေးရတယ်တပွဲကိုတော်တော်စားလို့ကောင်းတယ်များတယ်။ဒါမြေပဲ soft ကတော့နည်းနည်းအရသာပြောင်းနေလို့ဆိုင်ရှင်ကိုပြောထားခဲ့သေးတယ်။ပင်လယ်စားသမင်းကျော်ရေပွဲနဲ့ကင်းမွန်နဲ့2မျိုးပါတယ်ပေါ့နော်။အရသာလေးမဆိုးပူပူလေးစားရင်ပို့ပြီးတော့စားလို့ကောင်းတယ်ဆိုင်မှာအခုနောက်ပိုင်းဒီလိုမျိုးကထားဆက်ကလေးရတယ်ပေါ့နော်ဝတ်သားချက်သားချက်မဲပင်လေစာနဲ့ဆိုပြီးတော့ရတယ်မာလာအနှစ်ကလေးလေးပေးတယ်အသီးနှံရဲ့အသားရဲ့ထမင်းတပွဲရဲ့အစုံပါတစ်ဆက်ကိုမှ11000ပဲပေါ့နော်မဆိုးတန်လဲတန်နဲ့စားလို့လည်းကောင်းတယ်ဒီဆိုင်လေးရလေပင်လေစာရေးဆိုလဲအစုံရတယ်ဒီလိုမျိုးကထား11000တန်ဆက်ကလေးလေးရတယ်ဒီလိုပစုံအကင်ပန်းတွေလည်းရတယ်ပေါ့နော်ပစုံကင်ဆိုလဲတော်တော်အရသာရှိပြီးတော့တန်တယ်ကင်းမအစားတို့ပေါင်းနဲ့တော်တော်ကောင်းတယ်ပင်လယ်စာထမင်းကျော်ဆိုလဲအရသာရှိရယ်သူတို့ဆိုင်ရာမှားရင်နည်းနည်းတော့စောက်ရရပေါ့နော်မှားလက်လက်ဆက်ဆက်ချက်ပြုတ်ပေးရဆိုတော့စိုက်နာမည်နဲ့လိပ်စာလေးထည့်ပေးထားပါတယ်လိပ်စာကတော့63ဘီလန်40ကြားမှာရှိရပါကြည့်ပေးထားတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ချစ်တဲ့တာဒီနေ့တော့ Christmas vibe အပြည့်ရပြီးတော့အရန်ချစ်စရာကောင်းပြီးအစားအသောက်တွေအရန်ကောင်းတဲ့ mid design ဒီဇိုင်းနဲ့မိတ်ဆက်ပေးပါမယ် mid design ဆိုတော့ mid ဒီနေ့စပါမယ်ဒါကတော့ special mid ဒီပါပူတင်နေ bevel တွေကြောက်ကြောတွေအစုံပါပြီးတော့ဒီဘူးအကြီးကိုမှ9000ပဲပေးရပြီးအရန်တောက်လို့ကောင်းပါသူတို့ဆိုင်မှာအစားအသောက်တွေမျိုးစုံရတဲ့ထည့်ရမှာအမဆုံးကဒီချက်စီတမင်းကိုအရန်ကြိုက်ပါတယ်1000ပဲပေးရတယ်ပေါ့နော်ချက်ကြော်ကလည်းအရန်ကျွတ်ရွလေးနဲ့စားလို့ကောင်းတယ်ချက်စီတမင်းလေးရလေချက်စီနဲ့မမွေးလေးနဲ့ပေါ့နော်ပေးတဲ့ငေးယူတီးတောင်းကလည်းအရန်ကောင်းတယ်တပွဲကို1000ချက်ထည့်နေတကယ်တန်ပြီးစားကောင်းဆန်ကိုရရင်ဒီချက်စီတမင်းလေးကိုစားခဲ့ကြည့်ပါနောက်ပြီးကြရင်ဒီအာလူးကြော်ကြိုက်တဲ့သူတွေအတွက်အရန်ကိုကြိုက်စေမယ်အာလူးလေးပါလေးမျိုးဆက်အာလူးကြော်ပေါ့နော်အာလူးကြော်လေးကိုတော့စပြင်းနဲ့ cheese ရောထားတဲ့ဒီမစ်တီလေးနဲ့တောက်ကြည့်ပေါ့နော်အဲ့ဒီပြီးတော့တကယ်ကိုရတာရှိတယ်ဒါကတော့အားလုံးသိရတဲ့အတိုင်းဘာကဖြစ်ဘာကချက်သားရဲ့ဝတ်သားရဲ့မဲသားရဲ့ဆိုပြီးတော့သုံးလို့ရတယ်ပေါ့အမဆုံးကတော့ဝတ်သားဘာကစားခဲ့တာပါမစိုးပါဘူးရတာရှိပါတယ်ဒါကတော့သူတို့ဆိုင်ရဲ့နာမည်အကြီးဆုံး coconut flappy ဖြစ်ပါတယ်။အုံတို့ရောအုံရီရောကြိုက်တဲ့သူတွေဆိုရင်ဒါကိုတောက်ကိုတောက်ကြည့်တဲ့နဲ့ဒါကတော့ spicy cheese ကြက်တောင်မှန်ကျော်ဖြစ်ပါတယ်။သူကအတွင်းသားကနူးနူးအေးလေးနဲ့အပေါ်က cheese အရသာ spicy အရသာအောင်နဲ့ပေါ့နော်တကယ်စားလို့ spicy cheese ကြက်တောင်မှန်ကျော်လေးကိုဒီ hot meat ဒီ wrapping လေးနဲ့တွဲပြီးတော့စားပါလို့အကြံပေးချင်ပါတယ်။ hot meat ဒီကတကယ်ကောင်းနေနော်အရင်တကယ်တောက်ကြည့်ပြီးရင်တော့ကြက်ကြောကြိုက်လားကြက်ကြောကြိုက်တယ်ဆိုရင်သူ့ဆိုင်ရာကြက်ကြောကို try ကြည့်ပါတကယ်အရသာရှိရဲ့6000ပဲပေးရပြီးတော့အရန်တန်နေပေါ့နော်ဒီမစ်ဒီဆိုင်ရလေမစ်ဒီရွေးဆဲပြီးတော့တောက်စရာတွေအများကြီးကိုရှိရသေးလားတကယ်ကိုပဲမဆုံကဒီမုတ်တွေလည်းအများကြီးစားခဲ့သေးရပေါ့နော်အမှသွားထိုင်ပြီးတော့တငယ်ချင်းတွေနဲ့သွားထိုင်ပြီးတော့စားခဲ့ရပါဒီကြက်တောင်မှန်ကျော်ဆိုရင်လည်းကြွရွလေးနဲ့စီမပါဘဲနဲ့အရသာရှိရဲအဲ့လိုမျိုးဒီလိုဟော့တော့တွေရတယ်ပေါ့နော်နောက်ပြီးတော့ဟာကြတော့ sandwich ကတော့အမဆုံးအကြိုက်မတွေးခဲ့ပါဘူးမစ်တီတွေမတောက်ချင်ဘူးဆိုရင်တော့ဒီအသီးတီးလေးကိုတောက်ပေါ့နော်အသီးမျိုးစုံနဲ့လုပ်ထားတာချင်းလေးနဲ့ဘယ်ရောက် spicy noodle စားချင်လည်းရတယ် spicy noodle လည်းရပါတယ်ပြီးရင်ဘယ်ရောက်ထမင်းကျော်စားချင်တဲ့သူတွေထမင်းကျော်လည်းရတယ်မန်ထိုလေးလည်းရတယ်ချက်ချောက်ကျော်လေးလည်းရတယ်ပေါ့နော်မစ်တီကတော့သူတို့ဆိုင်မှာတကယ်ကိုအစုံရှိရသူတို့ကအရင်တော့ငါတရုတ်ပြည်နေဆက်မှာဖွင့်ခဲ့ပြီးတော့အခုဒီမှာမန္တလေးမှာလာဖွင့်တာပေါ့နော်ဒါဆိုရင်ဂျင်ဂျာမစ်ဒီဟာလေးလည်းအရင်ကောင်းတယ်သူတို့ဆိုင်ကလည်းမစ်တီတွေရောစားစရာရောအစုံရတယ်ဆိုင်နမရ destin ဒီ130လမ်း
49လမ်း50ကြားမှာရှိရဲပြီးတော့ဟာကြတော့သူတို့ရဲ့ဆိုင်ဘိုက်ကလေးကလေအရန်ကိုနိုင်ငံခြားဆန်ပြီးတော့အရန်ချစ်စရာကောင်းတယ်ပေါ့နော်ဆိုင်တတိလေးဆိုရင်မစ်တီရောစားစရာရောအစုံရတယ်အခုဆိုရင် Christmas ဘိုက်အပြည့်ပြင်ပေးထားရပေါ့နော်အကောက်တို့ဘာလို့မှဆိုရင်ဒီလိုမျိုးဥရောပဆန်ဆိုင်လေးတွေကလူအရန်အထိုင်များရပေါ့နော်သူတို့ဆိုင်လေးကတကယ်ဥရောပဆန်တယ်ဒီကြည့်ပေးကြတဲ့အားလုံးကျေးဇူးတင်ပါတယ်ချစ်တဲ့တ